အားလုံးမင်္ဂလာပါ For You YouTube Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတကမိတ်ဆွေတို့ကိုမျှဝေပေးသွားရှင်တဲ့အကြောင်းအရာလေးကတော့ကိုယ်စီပိုက်ဆံလာရှိရင်ရင်းရင်ကျဲကျဲဘယ်လိုငင်းရမလဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်နိုးလို့ပြောဖို့ကသဘောရိုးတဲ့တူတွေအတွက်အလွန်ခက်ခဲလာပါတယ်အထူးသဖြင့်ဘော်ဒါတွေကြားငွေလာရှိရင်ဟဲ့အင်းလို့ပြောဖို့ကအတော်လေးကိုခက်ခဲလာပါတယ်တကယ်တော့မိတ်ဆွေတွေဆိုတာအခက်ခဲရှိရင်တော့ကူကူကူညီတင့်ပါတယ်ဒါပေမဲ့ဂရိမတီတဲ့မိတ်ဆွေတွေကြောင့်ငွေတွေအများကြီးဆုံးချုံပူးတဲ့သူတွေကတော့ငွေရှိဖို့ဆိုရင်အတော်လေးလန့်နေပါလိမ့်မယ်ဒီအတွက်အခင်မင်လည်းမပြတ်အောင်ရင်းရင်ကျဲကျဲနဲ့ငင်းတက်ဖို့လိုပါတယ်ဒီအစီအစဉ်လေးမတင်ဆက်မီမှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe လေးလုပ်ထားခဲ့ပါခင်ဗျာစည်းကမ်းထားပါပတ်စံနဲ့ပတ်သက်ရင်စည်းကမ်းရှိတဲ့သူအဖြစ်ကိုကိုကိုတိဆောက်ထားဖို့လိုအပ်ပါတယ်။ပတ်စံရှိရင်စုံသွားတဲ့သူတွေရဲ့တဝက်လောက်ကငွေရှိတာလက်လွယ်ပြီးငွေပြန်တောင်းဖို့လက်တွန့်တက်သူတွေဖြစ်တတ်ပါတယ်။အရင်ဆုံးကိုပတ်စံနဲ့ကိုလူမုန်းမများရှိရင်တော့ငွေပေးငွေရှိမှုမှာစည်းကမ်းကောင်းကောင်းထားရမှာဖြစ်ပါတယ်။ချက်ရှင်းခြင်းမှာပက်ဆံမရှိရှင်ဘူးဆိုရင်ရှက်ရှင်းတာငင်းဆိုလိုက်ပါငါမနဲ့ပြန်မမင်းကိုရှေးနိုင်မရှေးနိုင်အကြောင်းပြန်မယ်ဆိုပြီးတော့မလုပ်ခဲ့ပါနဲ့တပည့်လူကလည်းမျောရသလိုကိုကလည်းစိတ်မပြတ်တဲ့အတွက်ပင်ပန်းရပါမယ်အကောင်းဆုံးကတော့ကိုမရှေးနိုင်တဲ့အနေအထားမျိုးမှာရင်းရင်ကျဲကျဲနဲ့ပဲရှက်ရှင်းငင်းလိုက်တာကောင်းပါတယ်အကြောင်းပြချက်ရှင်းရှင်းပေးပါအခုရှုံမှနောင်ရှင်းမယ်ဆိုတဲ့စကားပုံအတိုင်းပါပဲအရင်ဆုံးကိစ္စကိုရှင်းရှင်းလင်းလင်းထိထိမိမိပြောပြီးရင်းရင်ကျဲကျဲငင်းဆိုလိုက်ပါအခုပိုက်ဆံလာရှိတဲ့တငယ်ချင်းဟာအရင်အရင်ကလည်းငွေကြေးမှာဂရိမတီခဲ့ဘူးဆိုရင်ပို့ပြီးတော့ငင်းရတဲ့အထဲမှာထဲတွက်ရမှာပဲအခုအချိန်မှာကိုကလည်းအခက်ခဲရှိနေရတဲ့အကြောင်းတိုတိုတိတိနဲ့တိမ်တိမ်မွေ့မွေ့ပြောပြလိုက်ပါအရေးကြီးတာငွေလာရှိတဲ့တစ်ဖက်လူကိုအထင်သေးတဲ့အပြုမှုတစ်ခုမှမလုံးမိဖို့နဲ့စကလုံးရွေးချယ်မှုလိမ္မာရင်ကျေးဖို့လိုအပ်ပါရဲ့တင်ကူညီနိုင်တဲ့လောက်ကူညီပါအဆုံးခံနိုင်တဲ့လောက်ငွေရှိပါဆိုတဲ့စကားရှိပါရဲ့ဥပမာကိုကငွေ1000အဆုံးခံနိုင်တယ်ဆိုရင်2000မရှိဖို့လိုအပ်ပါတယ်တူလိုတဲ့လောက်မရှိဖြစ်တဲ့နောက်ဆုံးမှာကိုအဆုံးရှုံးနိုင်တဲ့လောက်ငွေကြေးပဲကူညီမယ်ဆိုရင်နောင်တရဖို့အနေပါတယ်ငွေမရှိနိုင်ရင်တော့နောက်ဆုံးတခြားနီးလန်းတွေနဲ့တစ်ဖက်တားရဲ့အခက်ခဲကိုတည်လဲအောင်ဖြေရှင်းနိုင်တဲ့နီးလန်းတွေကူညီချရင်းနဲ့နှုတ်ကူရှင်းနဲ့ဆောင်မကူညီနိုင်ပါတယ်ဟုတ်ကဲ့ပါခင်ဗျဒီနေ့ကျွန်တော်တင်ဆက်ပြောပြပေးသွားတဲ့အကြောင်းအရာလေးကတော့ကိုယ်စီပက်ဆန်လာရှိရင်ရင်းရင်ကျဲကျဲဘယ်လိုငင်းဆာရမလဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဒီအစီအစဉ်တော့မိတ်ဆွေတို့အတွက်တစုံတရာအကျိုးရှိစေခဲ့မယ်ဆိုရင်ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ပြီးတော့အားပေးခဲ့ကြပါဦးခင်ဗျာ